ဒီနေ့မှာတော့ကမ္ဘာသမိုင်းရဲ့အမောင်မိုက်ဆုံးအခန်းကဏ္ဍတစ်ခုကိုဖန်တီးခဲ့တဲ့သူတန်ပေါင်းများစွာသောပြည်သူတွေကိုရက်ဆက်စွာတပ်ဖြတ်ပစ်ခဲ့တဲ့ခမာနီကောင်းဆောင်ပိုဖို့ရဲ့ဘဝဘလို့နီကုန်းချုပ်သွားလဲဆိုတဲ့အကြောင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။သူ့ကိုအင်အားကြီးနိုင်ငံတွေကနေဖမ်းဆီးပြီးနိုင်ငံတကာတရားရုံးမှာရုံးတင်ဖို့ကြိုးစားနေချိန်မှာပဲရုတ်တရက်တည်ဆုံခဲ့ပါတယ်။သူ့ရဲ့တည်ဆုံမှုကတကယ်ပဲရိုးရှင်းခဲ့တာလားဒါမှမဟုတ်လောက်ကျန်မှုတစ်ခုလားဆိုတာတမန်ရဲ့အကြီးမားဆုံးလှုပ်ဝက်ချက်တွေကတစ်ခုဖြစ်ကြန့်ရှိနေသေးပါပဲ။ပိုဘောရဲ့အုပ်ချုပ်မှုအောက်မှာကမ္ဘောဒီးယားဟာအသွင်ပြောင်းလဲခံခဲ့ရပါတယ်။လေယာစိုက်ပျိုးရေးနိုင်ငံတစ်ခုဖြစ်ပြန်လည်တည်ဆောက်ဖို့ကြိုးပမ်းရင်းမြို့ပြကလူတွေကိုကြီးလက်ဒေသတွေကိုအတင်းအကျပ်ပို့ဆောင်ခဲ့ပါတယ်။ပညာတတ်တွေဆရာဝန်တွေဘာသာရေးခေါင်းဆောင်တွေနဲ့အတိုက်ခံမှန်သမျှကိုရက်ဆက်စွာတပ်ဖြတ်ခဲ့ပြီးသူ့ကြောင့်လူပေါင်း2တန်းနီးပါးတည်ဆုံခဲ့ပါတယ်။သူဟာ1989ခုနှစ်မှာဗီယက်နမ်တပ်တွေရဲ့တိုက်ခိုက်မှုကြောင့်အာဏာကနေပြုတ်ကျခဲ့ပေမဲ့လွတ်မြောက်သွားပြီးနှစ်ပေါင်းများစွာထိုင်းကမ္ဘောဒီးယားနယ်စပ်မှာပုန်းရှောင်နေခဲ့ပါတယ်။1998ခုနှစ်မှာပိုဘောကိုသူ့ရဲ့နောက်လိုက်အပေါင်းပါတွေကပဲဖမ်းဆီးခဲ့ပြီးတသက်တကျွန်းပြစ်ဒဏ်ချမှတ်ခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်းမှာသူ့ကိုဖမ်းဆီးခဲ့တဲ့ခမာနီအဖွဲ့ဝင်တွေကအစိုးရလက်အောက်ကိုလက်နက်ချခဲ့ချိန်မှာပိုဘောကိုအမေရိကန်ကလာရောက်ဖမ်းဆီးလိုက်မယ်လို့သတင်းတွေထွက်ပေါ်လာခဲ့ပါတယ်။အဲ့ဒီနောက်1998ခုနှစ်ဧပြီလ15ရက်နေ့မှာတော့ရုတ်တရက်တည်ဆုံသွားခဲ့ပါတယ်။သူ့ရဲ့တည်ဆုံမှုကိုနှလုံးရောဂါကြောက်လို့ကြေညာခဲ့ပေမဲ့နိုင်ငံတကာစုံစမ်းရေးအဖွဲ့တွေကဝင်ရောက်စစ်ဆေးခွင့်မရခဲ့ပါဘူး။သူ့ရဲ့ရုပ်အလောင်းကိုလည်းချက်ချင်းပဲမီးရှို့ပြီးမြေမြုပ်ခဲ့တာကြောင့်သူ့ရဲ့တည်ဆုံမှုနဲ့ပတ်သက်ပြီးတန်တရားတွေအများကြီးရှိနေခဲ့ပါတယ်။တချို့ကလည်းသူ့ရဲ့အဖော်တွေကပဲအမေရိကန်လက်ထဲမှာပါအောင်အစိတ်ခတ်တပ်ပစ်ခဲ့တာလို့ယုံကြည်ကြပါတယ်။ပိုဘိုဟာသူ့ရဲ့ရက်စက်တဲ့ရာဇဝတ်မှုတွေအတွက်ဘယ်တော့မှအပြစ်ပေးခံရခြင်းမရှိဘဲတည်ဆုံသွားခဲ့ပါတယ်။သူ့ရဲ့တည်ဆုံမှုဟာတရားမျှတမှုအတွက်မျှော်လင့်နေကြတဲ့တန်ပေါင်းများစွာသောကမ္ဘောဒီးယားပြည်သူတွေအတွက်စိတ်မကောင်းစရာအဆုံးသတ်တစ်ခုပါပဲ။သူ့ရဲ့တည်ဆုံမှုဟာလည်းကမ္ဘာတမန်ရဲ့အကြီးမားဆုံးသောလှုပ်ဝက်ချက်တစ်ခုအဖြစ်ယခုအချိန်ထိကျန်ရှိနေစေပါ။ဗီဒီယိုလေးကတော့ဒီလောက်ပါပဲ။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်အကြောင်းအရာတွေကိုသိရဖို့ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးကြပါဦး။